မင်္ဂလာပါခင်ဗျာ ARE ကအပတ်စဉ်တင်ဆက်နေတဲ့ Dateline ARE အစီအစဉ်မှာဒီနေ့ကျွန်တော်တို့ရိုက်ကူးနေတဲ့နေရာကတော့နေပြည်တော်မှာရှိတဲ့မြို့သားလွတ်တော်အဆောက်အအုံထဲမှာဖြစ်ပါတယ်လွတ်တော်စခဲ့တဲ့တင်းလာနေတွေကစပြီးတော့လွတ်တော်ကနေပြီးတော့ဘယ်လိုမျိုးနိုင်ငံရေးပုံစံလူမျိုးရေးပုံစံရှိနေသလဲနောက်ဒီလွတ်တော်တင်းနဲ့လွတ်တော်ဟောင်းနဲ့ကွာခြားမှုတွေကဘာတွေများရှိပါသလဲနောက်ဒီလွတ်တော်တင်းကနေပြီးတော့မြန်မာပြည်အတွက်အရေးကြီးတဲ့နိုင်ငံရေးတိုင်းသားရေးရာကိစ္စတွေရောဘလိုမျိုးများဖော်ဆောင်ပေးနိုင်မလဲဆိုတာကိုကျွန်တော်ဒီနေ့ဖိတ်ကြားထားတဲ့ဧည့်သည်တွေဖြစ်တဲ့ရခိုင်အမျိုးသားပါတီရဲ့အမျိုးသားလွတ်တော်အတွက်လွတ်တော်ကိုယ်စားလှယ်မထုမေနောက်တစ်ဦးကတော့ကျွန်တော်တို့ ARE ပမာပိုင်းအက်ဒီတာကိုတာလွန်ဆောင်ထက်တို့ကကျွန်တော်နဲ့အတူဝင်ရောက်ဆွေးနွေးမှာဖြစ်ပါတယ်ကျွန်တောက ARE အင်္ဂလိပ်ပိုင်းအက်ဒီတာကြော်ဆောင်မှုဖြစ်ပါတယ်ခင်ဗျာမထုမေအခုဆိုရင်မထုမေရခိုင်မျိုးသားပါတီနဲ့ဝင်ရောက်ရွေးချယ်ခံရတယ်ဆိုတော့အခုလွတ်တော်မှာမနှက်ဖန်ဆိုရင်မျိုးသားလွတ်တော်ကစဖွင့်တော်မှာပေါ့နော်ဟုတ်တယ်ဦးနေမှာဆိုတော့ပထမဆုံးမထုမေအနေနဲ့လူငယ်အမတ်တယောက်အနေနဲ့ဒီလွတ်တော်ကြီးကိုဘလို့ခံစားမိလဲဘလို့ထင်မြင်မိလဲဘာတွေများစိတ်လှုပ်ရှားရင်ခုန်ပွဲရမှရှိတယ်ဆိုအနှစ်တရာအဖြစ်တော့ကျမတို့ဒီဗမာတော့ထူထူခြားခြားတော့မတွေ့ရဘူးအဲမတွေ့ရဘူးဆိုတာကဒီ9နှစ်တာကိုဘလို့ဖြတ်တန်းခဲ့လို့တော့မပြောတတ်ပါဘူးအဲတခုတော့ရှိတယ်ကျမတို့ကဒီတိုင်းရင်းသားတွေဟိုဒီအမျိုးသားလူမျိုးများဖြင့်ပြည်အောင်စုကိုတည်ဆောက်မိဆိုတော့ကိုရဲ့လာယာလှမ်းဆောင်လည်းပြောမယ်ဆိုလို့ရှိရင်တော့ကိုလက်ထက်မှာတော့ပြောင်းလဲနေအောင်ကြိုးစားမယ်ပေါ့နော်အတိတ်ကတော့ကျမတို့သင်ခန်းစာတွေအများကြီးရမယ်ဒါပေမဲ့အနာဂတ်ကိုတွေ့တဲ့အခါမှာတော့ကျမတို့တွေဒီပြည်သူအတွက်သွားရမယ်အခုနောက်ကအဆောက်အအုံနဲ့လူတွေရဲ့နေထိုင်မှုနဲ့နှိုင်းစာလိုက်လို့ရှင်တော့သိချရဲကျမတို့ဒီကျမတို့ရဲ့ဒီနိုင်ငံပေါ်မှာထားတဲ့ပါဝါအာဏာများတွေ very centralized ဖြစ်နေတယ်ပေါ့နော်အဲ့ဒါကိုနေပြီးတော့ဒီငွေကြေးသုံးစွဲမှု centralized ဖြစ်တာကိုဒီဆောက်တွေကသိရတယ်နောက်တစ်ခုကနေပြီးတော့ကျမတို့ဒီနောက်အဲ့ဒါကိုကြားလို့ရှင်ပြည်သူများအပေါ်မှာဘလောက်ထိအစိုးရကျမရေးပညာရေးဒါတွေအသုံးပြုခဲ့တာကြာလို့ရှိရင်ကျမတို့ဟိုးအောက် ground ထဲမှာတွေ့ရတယ်အဲအဲ့ဒါတွေကတော်တော်ကိုဟွာချနေတာတွေ့ရတယ်ရှင်ဟာနောက်တစ်ခုကပြီးခဲ့တဲ့လွှတ်တော်ကတော့ဟလာတန့်ခန့်ဖွံ့ဖြိုးရေးပါတီကအမတ်တွေလွှမ်းမိုးထားတယ်တက်မတော်25ခန်းတော့တော့ဥဒိတ်တွေရှိနေတော့မယ်ဒါပေမဲ့အခုကြပြောင်းသွားတာကတော့ဟလာဒီမျိုးသားဒီမျိုးစီအဖွဲ့ချုပ်ရဲ့အမတ်တွေလွှမ်းမိုးတာပေါ့နော်အများစုကရောင်တွေကိုကြည့်လိုက်မယ်ဆိုပြည်နီတွေဖြစ်သွားတယ်ဆိုတော့မထုမေတို့ကကြတော့လေဒီတိုင်းရင်းသားပါတီတွေကနေပြီးတော့ရွေးချယ်တင်မြှောက်ခံရတာဖြစ်တယ်ဆိုတော့အဲ့ဒီမှာရောဘလိုမျိုးကွာဟမှုတွေမတူညီမှုတွေဒါမှမဟုတ်လဲတသားတည်းဖြစ်တယ်လို့ခံစားရလားဒီမိုကရေစီမှာတော့တသားတည်းဖြစ်တယ်လို့တော့မရှိဘူးပေါ့နော်အော်ကွဲပြားခြားနာကြမယ်အဲဒါပေမဲ့တခုရှိတာကဒီမြန်မာကျွန်တော်တို့ဦးတည်ရှိမှန်းပြီးတော့ပြည်သူတွေကိုမေးဆွေးဆုံးရေလောက်တာကြလို့ရှိရင်တော့ဒီဖက်ဒရယ်ပြည်ထောင်စုပေါ့နော်ဒီကျွန်တော်တို့ self determination နဲ့ရှိလာမယ်ပြည်နယ်များရဲ့ဒီလုံပိုင်ခွင့်တွေကိုပြည်နယ်ဆိုရတဲ့မှာရှိမယ်ဒါတွေကိုဟိုကြိုးပမ်းဖို့ရောက်လာတဲ့ခါကြလို့ရှိရင်အခုကခုလိုမျိုး NLD တိအပြတ်အသတ်အနိုင်ရတယ်ဟိုတိုင်းရင်းသားဒေသတွေမှာလည်း NLD အနိုင်ရတယ်အဲဒီပေါ်မှာတော့တိတ်ဟိုစားတန်တရားဖြစ်စရာမရှိဘူးဘာလို့ဆိုတော့ကျမတို့ NLD တိနှစ်ပေါင်းများစွာဒီမိုကရေစီကိုတိုက်ပွဲဝင်လာတယ်ဒါပေမဲ့တခုစဉ်းစားမိတယ်တခုကျမတို့ဟို concern ဖြစ်တာကြတော့ဗာလဲဆိုလို့ရှိရင်အတိုင်းသားဒေသတွေကအနိုင်ရတော့လွတ်တော်ကိုယ်စားလှယ်များဒီဒီ NLD လွတ်တော်ကိုယ်စားလှယ်များဖြစ်တဲ့အခါမှာအတိုင်းသားပါတီမဟုတ်တဲ့အတွက်ကြောင့်မလို့သူတို့တွေသူအနည်းနဲ့အများတော့ဒီလက်ရှိအနာရပါတီရဲ့policy ကိုလေးစားလိုက်နာမယ်အရာတွေရှိလိမ့်မယ်အဲ့ခါမှာသူတို့တကယ်တိုင်းရင်းသားအရေးကိုလုပ်တဲ့ခါမှာဒီနှလုံးသားနဲ့လုပ်ဖို့လိုအပ်တယ်ဦးနှောက်နဲ့နှလုံးသားနှစ်ခုပေါင်းစည်းဖို့လုပ်ဖို့လိုအပ်တယ်ပါတီ policy ကိုလည်းလေးစားလိုက်နာတယ်လို့ပဲကိုတို့ရဲ့ဒီတိုင်းသားများရဲ့လာရလမ်းကြောင်းကိုမမေ့ဖို့နဲ့ကျွန်တော်တို့နဲ့အတူတူပေါ့နော်ပြည်သူများအတွက်ဆိုလို့ရှိရင်တိုင်းရင်းသားများအရေးအရာ federal ကိုဥတည်တဲ့ဘယ်ဥပဒေကိုမဆိုကျွန်တော်တို့အတူတူပူးပေါင်းဆောင်ရွက်လို့ရှိရင်တော့ပို့ပြီးတော့ကောင်းပါလိမ့်မယ်ရှင် NLD အနေနဲ့ကြတော့လည်းအခုဟဲ့လားဒီလွတ်တော်ဥက္ကဋ္ဌတွေကိုရွေးချယ်ခဲ့တာပေါ့နော်ပြည်သူလွတ်တော်ဥက္ကဋ္ဌတွေကိုရွေးချယ်ခဲ့ပြီဖြစ်တယ်အဲ့ဒီမှာဆိုရင်တယောက်ကတိုင်းရင်းသားဘက်ကဖြစ်တယ်ဒါကျွန်တော်တို့အခု NLD ကနေအစုပြုထားတဲ့မျိုးသားလွတ်တော်တွေဥက္ကဋ္ဌတွေမှာဆိုလည်းပဲတိုင်းရင်းသားပါနေတယ်ပေါ့နော်ဆိုတော့အဲ့ဒီဘက်က NLD ဘက်မှာထားတဲ့အဲ့ဒီလိုရွေးချယ်မှုတွေကတော့တိုင်းရင်းသားကိုအလေးထားတဲ့ပုံစံမျိုးတွေလည်းတွေ့ရတယ်ဘယ်လိုသုံးသပ်ပြီလဲသူတို့နဲ့ဦးဝေသာအောင်တို့နော် ANP ပါတီရဲ့ခေါင်းဆောင်တွေပြီးတော့ဦးဝင်းခိုင်တန်းတို့နဲ့စကားပြောတဲ့အခါမှာဘယ်လိုမျိုး impression တွေရလဲအခုလက်ရှိအနေထားရတော့တိုင်းသားတွေဘက်ကဟိုအတန်နေပေါ့အတန်နေထွက်လာတာတော့သူတို့ကျင်နေတယ်ဒါမင်းရဆိုလို့ရှိရင်ပြည်သူ့လွတ်တော်ဒုတိယဥက္ကဋ္ဌအဖြစ်ကချင်တိုင်းသားပေါ့နော်ကြံ့ခိုင်ပါတီကဖြစ်ပေမဲ့လည်း
အချင်းတိုင်းရင်းသားဥတီခွန်မြတ်ကိုနေရာပေးတယ်ပေါ့အမျိုးသားလွတ်တော်မှာဆိုလို့ရှိရင်ဒီ NL ပါတီရပဲမြေကရင်တိုင်းရင်းသားဖြစ်တဲ့ဟလာဥမန်ဝင်းခိုင်တန်းပေါ့သူ့ကိုယာထားတယ်နောက်ပြီးတော့ရခိုင်အမားတို့ရခိုင်မျိုးသားပါတီကဦးရေးတောင်အာသူ့ကိုဒုတိယဥက္ကဋ္ဌပြင်ကြားထားတယ်ပေါ့ဒါဝေးသားအောင်လို့ဆိုလဲနိုင်ငံရေးအတွေ့အကြုံအများကြီးရှိတယ်ပေါ့နော်ဆိုတော့ဒီတိုင်းသားတွေကိုဒီလိုနေရာပြရနဲ့ပတ်သက်ပြီးတော့ဟိုအားလုံးတိုင်းသားတွေဘက်ကအမြင်မှာတော့ပို့ပြီးတော့ဟိုပေါ့နော်သူတို့ကျင့်တ်တယ်လို့အတန်ဒီပေါ့နော်ဟို SNL တို့ဘာတို့ဒီလိုဘက်ကအတန်ဒီထွက်လာပါတယ်ဆိုတော့ဒါကတော့ဥပဒေပြုပေးဘိုင်းဆိုင်ရာလွှတ်တော်မှာနေရာပြတာပေါ့နော်ဒါအပြင်ဟိုသူအုပ်ချုပ်ရေးဘိုင်းရှိမယ်နောက်ပြီးတော့ဟို NL ကနေပြီးတော့တကယ်ခတ်အပ်ရမယ်ဟိုယာရုပေါ့နော်တကယ်ပြည်တော်စုအစ်စ်ယာရုတွေရှိမယ်နောက်ပြီးတော့ဒီပြည်နယ်ဝင်ကြီးချုပ်တိုင်းဝင်ကြီးချုပ်တွေပေါ့နော်ဒါမျိုးတွေမှာလည်းအခုတိုင်းရင်းသားတွေကသူတို့ပို့ပြီးတော့ပါဝင်ခြင်းနဲ့ဆိုပြီးတော့အတန်တွေထွက်လာတယ်ဥပမာဆိုလို့ရှိရင်အခုဒါအငင်းပွားနေကြတာဆိုလို့ရှိရင်ရခိုင် ANB ကအာပါတီကနေပြီးတော့ဟိုရခိုင်ပြည်နယ်ဝင်ကြီးချုပ်ကိုအာ ANB ပါတီကအများဆုံးနိုင်ထားတဲ့အတွက်ကြောင့်မို့ ANB ရခိုင်မျိုးသားပါတီကိုပေးမှုဆိုလို့တောင်းဆိုတာတွေလည်းရှိနေတယ်ဆိုတော့အခုလက်ရှိအနေထားမှာတော့ဟိုတိုင်းသားတွေဘက်ကတော့ဒါလွတ်တော်ဘိုင်းဆိုင်ရာဥပဒေပြည်ပင်ဆိုင်ရာမှာတော့ဟိုအတိုင်းအတာတစ်ခုတည်းသူတို့ရှယ်ယာရသွားပြီပေါ့နော်အဲ့တော့အုတ်ချုပ်ရေးဘိုင်းကိုတခြားပြည်တော်စုစစ်နေမှာလဲဒီလိုတိုင်းသားတွေနေရာပေးမယ်ဆိုလို့ရှိရင်တော့ဒီအခုလာမဲ့ဟိုဟိုပါအုတ်ချုပ်ရေးကဏ္ဍကလည်းပို့ပြီးတော့စိတ်လှုပ်ရှားစရာကောင်းမယ်လို့ထင်ပါတယ်လွတ်တော်ဥက္ကဋ္ဌတွေရွေးချယ်တဲ့နေရာမှာတော့ဟိုအာလေးဂျိုဘယ်လိုပြောမလဲ၃ဂျိုပေါ့၃ဂျိုကတိုင်းသားဘက်ကဒါပေမဲ့အုတ်ချုပ်ရေးဘိုင်းကတော့ပို့အရေးကြီးမှာပေါ့နော်အဲ့မဲ့ဒီအခုဆိုရင်တောက်လျှောက် constitution 2008 constitution လဲမထုမီတို့တောက်လျှောက်လေးလာနေရတယ်ဟဲ့လားဒီ constitution အရာပဲကျန်းသစ္စာကျင်းဆုံးရပါဦးเนาะမနှက်ဖန်ကြရင်လည်းပဲဆိုတဲ့အခါကျတော့အဲ့ constitution နဲ့မှာရောဒီတိုင်းရင်းသားရေးရာကိစ္စရယ်နဲ့ပတ်သက်လို့ဟဲ့လားဒီ constitution ကလည်း democracy ဆန်ခြင်းဆန်ခြင်းတွေနဲ့မကန့်ညီဘူးလို့ပြောခံတာဆိုတော့အဲ့ဒီဘက်မှာဗာပြောချင်တယ် federal ပြည်ထောင်စုဆိုတဲ့ကိစ္စမျိုးနဲ့ပတ်သက်လာပြီဆိုရင်မြန်မာနိုင်ငံဖွံ့ဖြိုးတိုးတက်မှုဆိုလို့ရှိရင်တော့ကျမတို့2008ဖွဲ့စည်းပုံနဲ့တော်လို့မရဘူးဆိုတာကတော့ဖွဲ့စည်းအုပ်ချုပ်ပုံကိုလေ့လာတဲ့လူဖတ်ရှုတဲ့လူကဟိုတာမန်လူတွေတော့အများဆုံးသိနိုင်တယ်။ဘာလို့ဆိုတော့ဒီမိုကရေစီရရွေးကောက်တင်မြောက်ခံပဲဖြစ်တဲ့အပိုင်းလောက်တာမဖြစ်တဲ့ဘူး။ဒါပေမဲ့အဲ့မဖြစ်တဲ့ဟာကိုကျမတို့ဘယ်လိုကြိုးစားကြမလဲဆိုတာသဘောပေါက်အောင်ကျမတို့ဘယ်လိုညှိနှိုင်းတိုင်ပင်ကြမလဲဆိုတာကအခရာကြရရှင်။ဆိုတော့ကျမတို့ဒီကျန်းသစ္စာအကျင့်ဆိုတာကတော့လက်ရှိ existent law တွေကိုအကျင့်ဆိုရတာပဲဒါပေမဲ့အဲ့ဘက်မှာမပြင်ပါဘူးမပြုတ်ပါဘူးဆိုတော့အဲ့ဒါဟာတော့မရှိပါဘူးဒါပေမဲ့ဒီဥပဒေတရက်ဒီပြည်သူလူထုမြန်မာနိုင်ငံမှာနေထိုင်ကြတဲ့ပြည်သူလူထုတရက်လုံးရဲ့အကျိုးစီးပွားနဲ့ဆန့်ကျင်တယ်လို့ဆိုလို့ရှိရင်တော့ဥပဒေကိုအမန်းလောက်ကြတာတစ်ကဘာလုံးမှာအဲ့လိုမျိုးရှိကြပါတယ်ဆိုတော့ကျမတို့ကတော့ဒီဥပဒေကိုပြင်ဆင်ဖို့သူမဟုတ်အသေးရွေးစေးဖို့ကြိုးစားဖို့ပါလို့ဆိုမြန်မာနိုင်ငံဥပဒေထဲမှာကလက်ရှိအခြေအနေနဲ့မကန့်ညီတဲ့ဥပဒေတွေရှိတယ်အားနည်းတဲ့ဥပဒေတွေရှိတယ်ခုနလိုမျိုး25ရာခိုင်နှုန်းဖွဲ့စည်းပုံရရေးဆွဲထားပေမဲ့ဒါဒီမိုကရေစီစံရှင်စံရှင်နဲ့ဘယ်လိုမှမကိုက်ဘူးပေါ့နော်ခုန Constitution ဒီအခြေခံဥပဒေကိုပြင်ဆင်မယ်ဆိုရင်လည်းခုနတက်မတော်ဟာလာရွေးချယ်ခန့်အပ်ထားတဲ့တမရကိုယ်စလဲ25ခန်းတော့အခက်ရကြတာ哦သူတို့ဒီမှာရှိနေတာကသူတို့ဒီ constitution ကိုမပြင်ဖို့ဆိုတော့အဲ့ဒီဟာမှာတမရကိုယ်စလဲဒီလွတ်တော်ထဲမှာအတူထိုင်ရတဲ့ကိစ္စမှာ哦ဘယ်လိုမျိုးခံစားမိလဲဒါတွေကမလို့အဖူးလို့ဒီချိန်မှာထင်သလားသို့မဟုတ်ဘယ်လိုမျိုးညှိနှိုင်းဆောင်ရွက်သွားလို့ရမယ်လို့ညွန်လက်သူတို့ပါဝင်လာခြင်းပေါ်မှာလို့တော့ကျမတို့ဗမာတို့ဟောမဖြစ်ဘူးဒါပေမဲ့ကိုရရှိတယ်တမတော်ရအခန့်ကဏ္ဍပေါ့နော်သူတို့ရဲ့အလုံးဆောင်ရမယ်တာဝန်ဝတရားကအတိတ်ကြီးတယ်ဟိုလွတ်တော်ထဲမှာလာထိုင်နေမဲ့အစားဥတွေပြုမဲ့တာဝန်ထဲမှာသူတို့ပါဝင်မယ်ဆိုလို့ရှိရင်တော့ပြည်သူကနေပြီးတော့သူတို့ကိုရွေးချယ်တင်မြှောက်တာဆိုလို့ရှိရင်တော့ဒါတကယ်ဒီမိုကရေစီစံရှင်စံနဲ့ညီမှာပေါ့နော်လာရောက်ထိုင်နေကြတဲ့တမတော်ကိုယ်စားလှယ်များကလည်းပဲဥတွေပြုဖို့ပြည်သူကောင်းကျိုးတဲ့ဥပဒေပြုဖို့ဆိုလို့ရှိရင်ဒါကျမတို့အကျိုးဆောင်ရမှာပဲနောက်တစ်ခုတော့ရှိတယ်နိုင်ငံတိုင်းမှာတက်မတော်ဒီကာကွယ်ရေးတကယ် professional ကြတဲ့ကာကွယ်ရေးတွေမှာသူတို့တာဝန်ကြီးကြီးထပ်ဆောင်ရတယ်အဲ့အတွက်လည်းကျမတို့အရန်သေးစားတယ်ဆိုတော့ law maker များဒီဥပဒေပြုတဲ့အဖွဲ့ဒီဥပဒေပြုဖို့ပဲဖြစ်တယ်ဒီ constitution တစ်ခုဒါမှမဟုတ်ဥပဒေတစ်ခုကိုဟိုဖျက်သိမ်းမှဆိုလို့လာထိုင်နေတဲ့ပုံစံရေလို့ကျမတို့မမြင်ပါဘူးပေါ့နော်အဲသူတို့ကိုမြင်ကြလို့ရှိရင်တော့ဒီ2008ရပဲလာထိုင်နေတယ်တခုတော့ရှိတယ်ဒီလာထိုင်နေတာချင်းမဟုတ်ဘဲနဲ့တကယ်ပြည်သူတွေအကိုကိုတိုင်းကလူသားဖြစ်တဲ့ကြောင့်မလို့လူသားကောင်းကျိုးအတွက်လုပ်မယ်ဆိုလို့ရှိရင်သူတို့မှအခွင့်အရေးရှိပါတယ်ဥပမာအဖြစ်ဒီဥပဒေတစ်ခုပြုလို့85ရာခိုင်နှုန်းကျော်မှသာဒါလုပ်နိုင်မယ်ဆိုလို့ရှိရင်ဒီတဲ့ကတတိကောင်းတဲ့အဲ့သူမဟုတ်နိုင်ငံပြောင်းလဲဖို့စူးစမ်းဖို့အတွက်
လှုပ်ဆောင်နေတဲ့တက်မတော်သားကောင်ပေါ့နော်တကယ်ဒီမိုကရေစီတဲ့လောမက်ကထဲမှာပါဝင်လာဖို့ဒီမြမြပြပါဝင်လာပြီဆိုလို့ရှိရင်အဲဒီပိုကောင်းတဲ့ဒီမိုကရေစီနှုန်းစီပိုလာလိမ့်မယ်ထင်တယ်ဒီဒီလွတ်တော်ထဲမှာထိုင်နေတဲ့တက်မတော်ကိုယ်စားလှယ်တွေမကဘူးပေါ့နော်တက်မတော်ရဲ့တကယ်ထိပ်ပိုင်းကောင်းဆောင်နေရဒီမြန်မာပြည်နိုင်ငံရေးမှာတော့အဓိကအရေးကြီးနေတာအခုဆိုရင်အပူပန်လေးလေးပြောရမယ်ဆိုရင်အဲဒီတမရရွေးချယ်တဲ့ကိစ္စမှာဆိုရင်တမရကောင်းဆောင်ပိုင်းရဲ့ဟာလာအဲတဘောတူညီမှုပေါ့ဥပမာပြင်တော်ဆန်းစုကြည်ရပါတီရဲ့နိုင်ပေမဲ့လည်းပဲအဲတမရဖြစ်ဖို့ခက်နေတယ်59မြင်းဆောင်စကြပေါ့ဒီကိစ္စဆိုရင်တမရကလာတဘောတူမယ်ဆိုရင်တမရဖြစ်လာတယ်ကိုသားလွန်ဆောင်ထက်ကောအဲ့ဒီကိစ္စနဲ့ပတ်သက်လို့နေပြီးတော့မှဘယ်လိုမျိုးကြားနေတာတွေရှိလဲသူလောသူလောပြောနေတာတော့အများကြီးပဲဆိုတော့အခုကတော့သူတို့ဟာပေါ့နော်ဟိုဒီ NL လွတ်တော်ကိုယ်စားလှယ်ကြီးစီက on the record တော့မရပါဘူးသူတို့တွေကဟိုဖြေလို့မရဘူးပေါ့เนาะဆိုတော့ off the record တော့သူတို့စီကကြားထားတာတော့အားလုံးတရားဒေါ်ဆန်းစီတမရဖြစ်ဖို့အတွက်ကိုဒါတက်နေကိုတော်တော်ညှိနှိုင်းနေကြတယ်အဲဒီတက်ဖက်ကဟိုဒီသူတို့ပေးရမယ့်နေရာတွေပေါ့เนาะအဲဘယ်နေရာတွေဘယ်နေရာသူတို့တော်တော် share ဒီ NL ဘက်ကနေပြီးတော့ပြည်အောင်စုအဆင့်ယာလူနေရာတော်တော်များများကိုတက်ဖက်ကိုပေးရမယ့်အနေထားမျိုးတော့ကြားနေရပါဒါလည်းအပြန်လန် give and take ပေါ့เนาะဒီဘက်ကနေပြီးတော့ဟိုဟိုဟိုပေါ့ဒါချေချေအုပ်တွေကိုပြင်ပေးဖို့အတွက်သူတို့အတွက်ဒီလို share ပေးရမယ်ပေါ့ဒါမျိုးတွေညှိနှိုင်းနေကြတာတော့ကြားနေရပါတယ်ခင်ဗျာကျွန်တော်အခုတည်းကတော့သူလောသူလောပေါ့ကျွန်တော်တမရရွေးချယ်ကိစ္စနဲ့ပတ်သက်နောက်တစ်ခုကျွန်တော်ပြောချင်တာကမေးချင်တာပေါ့လေဒီရွေးချယ်တင်မြှောက်ခံရတဲ့NLD ပါတီ NLD ကိုယ်စားလှယ်တွေနဲ့ပတ်သက်လို့လည်းဒီတိုင်းပြည်အုပ်ချုပ်ရေးနဲ့ပတ်သက်ရင်တွေ့ကြုံမရှိဘူးဒါဆိုအတူတူပြင်အပြည်ပြည်ဆိုင်ရာဒီ scholar ဆိုပါတော့ပြောနေတာ experience နဲ့ပေါ့လေတွေ့ကြုံမရှိဘူးလားအကုန်တက်လာတဲ့ elected ပံပါတွေอ่ะအဲ့တော့မထုမေတို့လည်းပဲဒါလူငယ်ပိုင်းတက်လာတယ်ဒါဒီကိုယ့်ရဲ့နေမြင်ရနေရွေးချယ်လိုက်တယ်အဲ့တော့ဘလောက်ထိကိုယ့်လူအတွက်ကိုယ့်ပြည်နယ်အတွက်စွမ်းဆောင်ပေးနိုင်မယ်လို့ယုံကြည်လဲထင်တယ်ဘလို capacity လို့မထင်လားအာ capacity နဲ့တခုတော့ရှိတာပေါ့နော်အာဟုတ်တယ်အဲ experience ကကြာလို့ရှင်အတွေ့အကြုံကြာလို့ရှင်တော့ဒါဘယ်လိုမှဝယ်လို့မရနိုင်ဘူးဒါပေမဲ့မြန်မာနိုင်ငံကအခုမှ democracy စတုံးလို့ပဲအဲစကျင့်တုံးလို့ပဲ9နှစ်ကာလပဲရှိသေးတယ်ဒီ9နှစ်ကာလမှာလောက်ဆောင်သွားတဲ့လူတွေတွေ့ကြုံမရှိပါဘူးကမ္ဘာမှာလည်းအဲ့လိုပါပဲစဆိုလို့ရှင်တော့အခက်အခဲလူတိုင်းတွေ့ရတာဒါပေမဲ့တခုတော့ရှိတယ်ကျွန်တော်တို့ကနောက်ကြမှဖွံ့ဖြိုးတက်နိုင်ငံတွေအသက်ချက်တခုကဟိုဥပဒေတခုသုံးမဟုတ်နေပြီးတော့ဒီนี่ปัญญาตะคูเว้ยဖြစ်ဖြစ်အဲတုံးလို့ဆိုးကျိုးကောင်းကျိုးကိုပို့ပြီးတော့သူတို့အတွေ့အကြုံရသိတယ်အဲ့ခါမှာကျမတို့သူတို့စီကနေပြီးတော့အာဒီအတွေ့အကြုံတွေယူနိုင်တယ်ပေါ့နော်မားတွေကိုလေ့လာပြီးလာဖြစ်သွားမှာအဲဟုတ်တယ်အဲ့လိုမျိုးဖြစ်သွားနိုင်တယ်ဒါကြောင့်မလို့ကျမတို့ဒီနေဗီဒိုရောက်ခါကျဒီနေဗီဒိုကြီးကိုမြင်လိုက်တာနဲ့အဲတက္ကသိုလ်တခုလို့ကျမတွေ့တယ်အဲကျမတို့အတင်ယူရမယ့်ဟာလည်းအများကြီးရှိမယ်လေ့လာမယ့်ဟာလည်းအများကြီးရှိတယ်ဒါပေမဲ့အဲ့ထက်ကပဲအတွေ့အကြုံတွေတော့ကျမတို့ဒီအဲဒီအပြည်သူအတွက်အကောင်းဆုံးလှုပ်ဆောင်သွားမယ်ပူဇော်ညံစားရှိတဲ့လောက်တော့ကြိုးစားသွားမယ်လို့ရှိမှန်းထားပါရရှင်ဟုတ်ဟုတ်ကဲ့ရှေ့လာမဲ့နှစ်ပတ်သုံးပတ်ပေါ့နော်လော်တရီစပြီဆိုရင်ရောဘာတွေစပြီအစိုးတင်သွင်းဖို့ရောစဉ်းစားထားတာရှိလဲအဲပထမအစိုးတင်သွင်းဖို့ကြာလို့ရှင်ဒီမှာဒီ standing committee လေးရရှိတယ်အဲအဲ့ပုံမှာမှအခြေခံပြီးတော့မှရှိမယ်ဒါပေမဲ့ကျွန်မတေချာတာတခုကတော့အဲတီးတန့်ရဲ့လို့တော့လောလောဆယ်ပြင်ဆင်ပြီးသားပေါ့နော်ကျမတို့ဒီကြောင်းတက်ပုံစံနဲ့ပြင်ဆင်ပြီးသားရဲ့လို့ဟိုစောင့်မဲ့မဖြစ်ရသေးတာအဲ့လိုမျိုးမရှိသေးဘူးဒါပေမဲ့တခုတော့ရှိတယ်ကိုလာယာလန်းဒီနေပြီးတော့ဒီဖွဲ့စည်းပုံကိုပြင်ဆင်ရေးဖွဲ့စည်းပုံမှာဒီမိုကရေစီနှုန်းစနစ်မကန့်ညီတဲ့ပုံမှန်တွေကိုနေပြီးတော့ကျမတို့ပြန်ပြီးတော့လေ့လာမယ်ရှင်း9နှစ်တာမှာဘာတွေပြင်သွားလဲဆိုတော့ပြန်ကျမတို့ကြည့်ရပါမယ်အဲ့နောက်တစ်ခုကနေပြီးတော့ဒီအဲဒီ power sharing မဟုတ်ဘဲနဲ့ကျမတို့ resource sharing ကလည်း imminent အခါကြာတယ်။ဘာလို့ဆိုမြန်မာနိုင်ငံအဲတော်တော်များများဒီနေဗီဒိုကြီးအပါအဝင်ထင်ပါတယ်။အဲတိဆောက်ထားတဲ့အရာတွေက budget နဲ့ပဲတိဆောက်ထားတာ။ဆိုတော့ကျမကပို့ပြီးတော့ပထမ9နှစ်တာကို budget ကိုပို့စိတ်ဝင်စားတယ်။အဲကြောင့်မလို့ standing committee တာတကယ်လို့ရွေးပိုင်ခွင့်ရှိမယ်ဆိုလို့ရှိရင်တော့ဒီအဲ resource sharing ကရတဲ့ကျမတို့ budget တွေကိုပြည်သူတဲ့စီမံခန့်ခွဲတဲ့နေရာမှာတော့အကောင်းဆုံးပါဝင်လောက်ဆောင်မယ်လို့ပြင်ဆင်ထားပါတယ်ရှင်။မတူမေကိုယ်တော်လုံးဆောင်တဲ့လိုဝင်အောင်ဆွေးနွေးတဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်တို့ရှေ့လာမဲ့တည်င်းပတ်တင်မှာတော့ဒီလွတ်တော်ကနေပြီးတော့ဘလို့အဲတိုင်းပြည်အတွက်လူမျိုးအတွက်အဲရိုးရှိစေမဲ့အဲဥပဒေတွေထိုးလို့နိုင်မလဲဆိုတော့ကျွန်တော်တို့စောင့်ကြည့်ပါမယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်